မင်္ဂလာပါအခန်းကျစေအဆက်လေးကိုဆက်ပြီးတော့ဖတ်ပြပါမယ်ပေါင်ကိုကကြီးနဲ့ဆက်ထိုးတဲ့အခါထုံးစံအတိုင်းချီယာကီဟာသူဘယ်သူလဲဘယ်ရောက်နေတာလဲဆိုတာမသိတော့ဘူးနာဖို့ကတော့ဝေးရောမောင်းချတာတွေကကကြီးလေးထုံပြီးတော့ဒါလေးနဲ့တခုခုလှုပ်ချင်နေတာတော့သိတယ်ဟိုဟာကြီးမျက်နှာမြင်လာတိုင်းသူလှုပ်နေချင်အလုပ်ပေါ့ဟုတ်ပါဖွေးစွန့်နေတဲ့ရှက်ဖြူဝတ်ထားတဲ့ဟိုဟာကြီးပေါ့သူကုကုကုဘသူမှမသိတော့ဘူးဒါပေမဲ့ဟိုဟာကြီးကသူ့မျက်နှာနားကပ်ပြီးတစ်ချိန်လုံးတိုးတိုးရွံ့နေလို့ဟိုကောင်မနာမည်တော့သိတယ်ချီယာကီတဲ့ဟိုဟာမနာမည်မနာမည်သူတို့မကိုခေါ်ကြတဲ့နာမည်ချီယာကီဟိုဟာကြီးကသူ့ကိုအဆက်မပြတ်ရက်နေတော့ချီယာကီလေးချီယာကီဆိုပြီးတွတ်တွတ်ရွတ်နေတဲ့အတွက်ငါဟာချီယာကီချီယာကီဟာငါဒါပေမဲ့အဲ့ဒီချီယာကီဆိုတာကဘသူတော့ဟဲ့သူကဘယ်မှာတော့ဒီမေကွန်အတွက်အဖြေရှိရှိမရှိရှိအရေးမပါဘူးအရေးပါတာကအပြစ်ပေးရမယ်ဟုတ်တယ်အပြစ်ပေးရမယ်ချီယာကီဆိုတာအမည်တညာခေါ်စရာတခုပဲအနှစ်မပါဗလာနှစ်ထိသေစမ်းသေလိုက်စမ်းဟုတ်တယ်ခုပြောနေတာကမှငါအစ်မန်ငါမှန်ငါနှကန်းလေးတွေလှုပ်ရှားပြီးအတန်ထွက်လာတာသေစမ်းချီယာကီဆိုတဲ့ကောင်မသေးစမ်းဟဲ့နင်ဘာလို့မသေးနိုင်သေးတာလဲသေးသေးသေးသူကိုတက်ပြစ်လိုက်နိုင်ရင်ငါအင်မတန်ဂုဏ်ယူရမှာနော်သူ့ပေါင်ကိုကကြီးနဲ့စိုက်စမ်းအသားကိုဝတ်ဥချောင်းလှီးသလိုလှီးစမ်းပြီးရင်အားလုံးဝေဝါးမှုန်ပိုင်းသွားပြီးနောက်ဆုံးဆေးရုံပေါ်မှာနိုးထလာလိမ့်မယ်တယောက်ယောက်ကငါ့ကိုဆေးရုံပို့မှာပဲနောက်ဆုံးချိန်တော့ကလူနာတင်ကားခေါ်ပြတာကာဇူကီလို့ပြောတယ်။ဒါပေမဲ့ဒါဟာလိန်တာသိတယ်။ဟိုဟာကြီးမဟုတ်တဲ့တယောက်ယောက်။မတခါမှမတွေ့ဘူးတဲ့တယောက်ယောက်ကငါ့ကိုဆေးရုံပို့ပေးတာ။ဟိုဟာကြီးမဟုတ်ဘူး။ဒင်းလုတ်တက်တာဆိုလို့ငါ့ကိုရက်မယ်။ပြီးရင်လူကိုဟိမ့်မယ်ဟောက်မယ်ချိမ့်မယ်ချောက်မယ်။ဆေးရုံပို့ပေးတဲ့လူကိုငါအမြဲတွေ့ချင်နေခဲ့တာတခါလောက်ပဲဖြစ်ဖြစ်သူ့မျက်နှာကိုမြင်ဘူးချင်တာဒါပေမဲ့မလဲပါဘူးလေသူ့လိုလူမျိုးကိုလွယ်လွယ်နဲ့ဘယ်တွေ့ခွင့်ရပါမလဲနော်အခုဒီလူဟာသူ့ဖြစ်နိုင်တယ်တကားဖွင့်ဝင်လာကလေးကအဲ့လိုချင်းနေတယ်ဒါပေမဲ့ငါမှားခြင်းလဲမှားနိုင်တယ်သူမဟုတ်ပဲလူစိုးတယောက်လဲဖြစ်နိုင်တယ်ငါကိုမုန်းတဲ့ငါကိုချိုးနေအောင်လှုပ်ချင်တဲ့တယောက်ယောက်ပေါ့ဒါပေမဲ့ဘသူလဲလို့မေးတော့ပြန်မဖြေဘူးဒါကောင်းတယ်လူစိုးစိုးညာပြောမှာပေါ့အနည်းဆုံး तू မညာပြောဘူးဆိုတာတော့တော့သိရတာပေါ့အခု तू ဖုန်းပြောနေပြီချီယာကီဆိုတဲ့နာမည်ကိုထည့်ပြောနေတယ် तू ဘယ်ကိုဖုန်းဆက်နေတာလဲစီးရုံများလားဟုတ်ကဲ့ချီယာကီဒီမှာရှိပါတယ်သူဒဏ်ရာရထားတယ်ခင်ဗျကျွန်တော်ကုညီချင်ပေမဲ့သူမယုံဘူးဖြစ်နေတယ်ခင်ဗျဩသူ့ကိုဖုန်းပေးလိုက်ရမယ်လားဖုန်းကကိုလှမ်းပေးနေတယ်ဘသူလဲဘသူများပါလဲချီယာကီဖြည်းဖြည်းချင်းထားရလိုက်တယ်သွေးတွေကဒစိမ့်စိမ့်စီးကြလို့မောင်းချတာကညာဘက်လက်ထင်မှာကမလေးဖုန်းနားကတ်လာတာနဲ့ကဝါရှိမာလှုပ်ရှားလိုက်တယ်ကောင်မလေးရဲ့ညာဘက်လက်ကောက်ဝတ်ကိုဖြတ်ခနဲလှမ်းဆုပ်ရင်းသူ့လက်ချောင်းတွေကိုဖြီလိုက်တယ်ဆွစ်မောင်းချတာဟာကျန်းပေါ်ပြုတ်ကျသွားတယ်ကောင်မလေးဟာသူ့လက်ကောက်ဝတ်ကိုဆုပ်ထားတဲ့ကဝါရှိမာရဲ့လက်ကိုစိုက်ကြည့်နေတယ်ဘာဖြစ်သွားမှန်းသိချသိပုံမရဘူးဒါပေမဲ့ခဏနေတော့ယုံတယ်ဆွဲတယ်ကန်တယ်ကဝါရှိမာကဓာတ်ကို
ခတ်ဝဲဝဲရောက်သွားအောင်ပြန်ထုတ်ရင်းကောင်မလေးကိုနောက်ကနေဖမ်းချုပ်လိုက်တယ်။ဝိုင်းဝိုင်းလည်နေတဲ့မျက်လုံးတွေနဲ့လှည့်ကြည့်ရင်ကောင်မလေးပါးစပ်ကမွေးတွန်းသလိုတရှိရှိအသက်ရှူတဲ့တွင်ထွက်လာတယ်။သူအော်ထဲတော်မယ်။ကောင်ရှိမာဘယ်လက်နဲ့ကောင်မလေးပါးစပ်ကိုပိတ်လိုက်တယ်။ကောင်မလေးကတေးသေးလေးဆိုတော့ညာလက်တစ်ဖက်သေးနဲ့သူကောင်းကောင်းထိနိုင်တယ်။ဒါပေမဲ့သူ့ညို့တကြီးကိုကောင်မလေးကနောက်ပြန်ဆောင့်ဆောင့်ကန်နေတယ်။ဒါပေမဲ့သူဘာမှမခံစားရပါဘူး။ပါးစပ်ကိုပိတ်ထားမိတဲ့ဘယ်လက်ကတော့ခံစားလိုက်ရတယ်။ကောင်မလေးဟာသူ့ဘယ်ဘက်လက်ကလေးကိုမျက်စိစုံမိတ်အားကုန်ကိတ်ချလိုက်တယ်။အယိုးတဲ့အထိသူ့သွားတွေမြုပ်ဝင်သွားတယ်လို့ပဲ။ကောင်ရှိမဟာတကိုယ်လုံးအေးဆက်သွားတယ်။သူ့ဘယ်လက်ကိုလွှတ်လိုက်ပြီးကောင်မလေးနာနာကပ်ပြီးသူအဆက်မပြတ်တူတူပြောတယ်ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးနော်ငါမင်းကိုဘာမှမလုပ်ဘူးဘာမှမလုပ်ဘူးငါမနာဘူးမနာဘူးလို့စိတ်ထဲကပြောကြည့်ပေမဲ့မရဘူးဘယ်လက်ကလေးကနားလိုက်တမှပြန်ပြန်ကွဲပဲစောက်ကောင်မှနေလှပြီးရင်ငါလှပဲရင်သွားတာနဲ့တပြိုင်နဲ့စူးနဲ့တွေ့ပြီးသားမှအခုတော့ချော့မှဖြစ်မယ်စိတ်မတူနဲ့တော်တာမဖြစ်နဲ့အားလုံးโอเคတယ်เนาะဘာမှမဖြစ်ဘူးဘာမှကြောက်စရာမလိုဘူးမကြောက်နေတော့သူ့အတန်းကနုနုညံ့ညံ့နက်နက်ရှိုင်းရှိုင်းချွတ်ချွတ်တတ်ဒါပေမဲ့ငါ့ကိုနောက်ကနေချုပ်ထားတယ်တယောက်ယောက်ကငါ့ကိုလွှမ်းမိုးကျင်နေပြီပါစက်ထဲမှာသွေးရဲ့ငံညိညိစီးကက်ကက်အရသာအဖြစ်စိတ်မတူနဲ့တော်တာမဖြစ်နဲ့အားလုံးโอเคတယ်เนาะဘာမှမဖြစ်ဘူးဘာမှကြောက်စရာမလိုဘူးမကြောက်နဲ့တော့စိတ်မတူနဲ့ဒေါသမဖြစ်နဲ့အားလုံးโอเคတယ်နော်ဘာမှမဖြစ်ဘူးဘာမှကြောက်စရာမလိုဘူးမကြောက်နဲ့တော့စိတ်မတူနဲ့ဒေါသမဖြစ်နဲ့အားလုံးโอเคတယ်နော်ဘာမှမဖြစ်ဘူးဘာမှကြောက်စရာမလိုဘူးမကြောက်နဲ့တော့ဒီစကလုံးတွေကနားထဲမှာထက်ခါထက်ခါပစ်တင်ထန်နေတယ်နားထဲစိတ်ဝင်သွားတယ်ဟုတ်တယ်ငါဒေါသဖြစ်နေတယ်တစ်ခုခုကိုကြောက်နေတယ်ဒါကိုအရင်တုန်းကဘသူမှငါ့ကိုတိအောင်မပြောခဲ့ဘူးချီယာကီဟာစိတ်လျှော့ချလိုက်တယ်သူကာဝရှိမလက်ထဲမှာပျော့ခွေကျသွားတယ်ကာဝရှိမဟာချီယာကီရဲ့ပျော့ခွေနေတဲ့ခန္ဓာကိုယ်လေးကိုမပြီးဆိုဖာပေါ်အသာချပေးလိုက်တယ်ညလုံးတွေကမှုန်မှန်းရီဝဲပါးစပ်ကမပွင့်တပွင့်သွေးစရီနှခမ်းမှာပေးအသက်ရှူတန်ကဖြည်းဖြည်းနှင်းနှင်းတကိုယ်လုံးရွှဲနေတဲ့ချီယာကီကိုကာဝါရှိမဟာမျက်နှာတုပ်ပေါ်နဲ့တကိုယ်လုံးတုပ်ပေးနေရတယ်။ကကြီးထိုးရာတွေကိုကြည့်တယ်။စေချက်ချက်မနေဘူး။ဒါပေမဲ့အပေါ်ရန်တန်ရာတွေတချို့ကသွေးရောင်တိတ်ပြီးခုနေဂျင်းကိုစူးနဲ့ထိုးဓာတ်နဲ့လှီးမယ်ဆိုတိတ်တော့မကြသေးဘူး။အခုသူမိန်မောနေတယ်။ခီးဆောင်အိတ်ထဲမှာစူးနဲ့ဓာတ်အစင်းသင်ကာဝါရှိမကချီယာကီရဲ့တန်ရာတစ်ခုကိုအသာလေးထိကြည့်တယ်။သူတိပုံတောင်မရဘူး။ကြည့်ရတာတကိုယ်လုံးထုံနေပုံပဲ။သူကိုစူးနဲ့ထိုးလဲဖွဲအိတ်ထိုးရတယ်လို့ပဲနေမှာ။ခြေဖနှောင်းကြောဖြတ်လဲတိတောင်တိမယ်မထင်။သူမျက်နှာကြည့်ရတာတေချင်းနေပုံပဲ။ကာဝရှိမဟာသူ့တန်ရာသွေးတိတ်အောင်အရင်လှုပ်နေရတယ်။ပြီးတော့သူကငါတို့ဂိုင်းဝင်မယ်။ကိုင်းတူမောင်းထမပေါ့ခြေတော်တစ်ခုလုံးမွစာကျဲအောင်ကကြီးနဲ့ထိုးဆိုင်ထားပြီးမိန်မောနေတဲ့သူကိုငါကစူးနဲ့ထိုးဓာတ်နဲ့ထက်လီအောင်မလို့လားကဲပါကွာဒီအကြံကြီးတစ်ခုလုံးလွန့်ပြစ်လိုက်ပါတော့အခုဝတ်စုံလဲရွှေရွှေဆိုဘောင်းမီမာလဲသွေးတွေနဲ့လက်ဖွေတွေလဲမွစာကျဲနေပြီဘယ်လက်လဲသွေးထွက်နေတော့ကောင်မလေးနှက်ခမ်းမှာသူ့အရေပြားစားတွေရှိနေအောင်မှာကဲကဲနောက်မှပဲအစကပြန်စတာပေါ့သူအင်ကြီးချွတ်လိုက်တယ်ဓာတ်နဲ့ဖြတ်တယ်အဝတ်စကလေးတွေရအောင်လုပ်တယ်ကော်မလေးရဲ့ဒဏ်ရာတွေကိုမျက်နှာတုပ်ပေါ်ကလေးတွေခန်းအဝတ်စနဲ့ပတ်ခဏနေသွေးတိတ်သွားမှသူခီးဆောင်အိတ်ထဲကဂျင်းနဲ့လုံးစွတ်လက်ရှိကိုလဲဝတ်တယ်လက်ဖြန်လောက်ရှိတဲ့တိုက်ပွဲဝင်တမျောင်ကြီးဟာခုတော့ခြေဖနှောင်းကျုံးမဖြတ်ရပဲပတ်တီးလုပ်ဖို့အင်ကြီးကိုဖြန်နေရပြီကောင်မလေးက
မျက်လုံးတွေပိတ်ပြီးအသက်မှန်မှန်ရှူနေတယ်။အစ်ပျော်နေသလားမသိ။ဗီဒီယိုတွေကဆောင်းထုတ်ပြီးခြုံပေးလိုက်တယ်။ဘယ်လက်ကလေးကိုပတ်တီးစီးပြီးတဲ့အခါကာဝါရှိမာဟာစုနှစ်သားကိုအသေးချာပြန်ထုတ်ပို့တယ်။ဒီလက်နက်နှစ်ခုဟာအံ့ဩစရာကောင်းလောက်အောင်အလေးချိန်စီးနေတယ်။ခုဒါတွေကိုပြစ်ဖို့နေရာရှာရမယ်။မြ мян ပြစ်နိုင်လေဝေးဝေးပြစ်နိုင်ပြီပိုကောင်းနေပဲ။ဓာတ်လေကားနဲ့အောက်နှစ်ထပ်သုံးထပ်ဆင်းပြီးအမိုက်ပုံနဲ့ထည့်လိုက်ရမလား။ပြီးရင်သူ့ကလပ်ကိုဖုံးဆက်ပြီးကောင်မလေးကိုလာခေါ်ခိုင်းလိုက်မယ်။သူတို့ရဲကိုအကြောင်းကြားမယ်မထင်။ဒါပေမဲ့တေတော့မတေကြ။အခန်းထဲရှောက်ရှာရင်သူ့မှတ်စုတွေတွေ့သွားနိုင်တယ်။သူမဆုဆောင်ကိုမပစ်ချင်ဘူးအချိန်ကုန်လူပန်းခံပြီးလှုပ်ထားရတာအစကပြန်လို့ဆိုတေရောမဆုဆောင်ထဲရိတ်ထားတာကပြစ်မှုတော့မဟုတ်ပါဘူးဒါပေမဲ့စူးနဲ့ဓာတ်ကိုတော့ဘလို့မှတွေ့သွားလို့မဖြစ်ဘူးကမလေးကအသက်မှန်မှန်ရှူပြီးမျက်လုံးပိတ်ထားတော့မယ်သူစူးနဲ့ဓာတ်ကိုအိတ်တလုံးနဲ့ထည့်လိုက်တယ်အိတ်ကထဲအခန်းတော့ထည့်ပြီးအခန်းကအသာထွက်လိုက်တယ်။အခန်းတကားကိုအသာပိတ်လိုက်တယ်။သူ့အခန်း2902က29တဲ့အစွန်ဆုံးအခန်းစင်ကြံအရှိကြီးကိုသူရှောက်နေရတယ်။နားထဲမှာကြစီစီနဲ့ကြားနေတယ်။တနေရရာက TV ဖွင့်ထားတဲ့အတန်းလား။အခန်းကထွက်လိုက်တာနဲ့ကြိုက်ခံထားရတဲ့ဘယ်လက်ကလေးကမဟာတရားကိုနားလာတယ်။ဒဏ်ရာကနတ်လွန်းတယ်။ဖြစ်တယ်လို့လှုပ်ထားတဲ့ပတိဟာသွေးထိတ်အောင်မလုပ်နိုင်ဘူးလားမသိ။စင်ကြံလန်းကရှောက်လာတော့ရုတ်တရက်အခန်းတစ်ခန်းပွင့်ပြီးနိုင်ငံခြားသားတက်ကြီးစုံတွေတွေထွက်လာတယ်။တယောက်နဲ့တယောက်အင်္ဂလိပ်လိုပြောနေကြတယ်။ဝက်ပုံစားပုံကြည့်ရတာဂေါဖျက်ကနေပြန်လာတယ်လို့ပဲ။ကောရှိမခေါင်းငိုက်ဆိုက်ချပြီးဖြတ်လာတော့အမျိုးသမီးကြီးကလှမ်းပြုံပြပြီးခဏလောက်ပါဆရာတဲ့။လို့သူ့အိတ်ထဲကဓာတ်နဲ့ဆူကိုမြင်သွားကြလို့လား။မဟုတ်ပါဘူးတကယ်တော့စားတော့ဆိုင်အကြောင်းတွေမေးနေတာပါကာဝါရှိမာကအင်္ဂလိပ်လိုတောင်တလုံးမြောက်တလုံးမဲပြောရတာဒါကိုအမျိုးသမီးကြီးကတို့ကျူကစားတော့ဆိုင်တွေဟာဈေးကြီးလွန်းကြောင်းဒါဟာကြောင့်ဈေးလက်ချိုအရသာလည်းရှိတဲ့အီတလီယန်ဒါမှမဟုတ်ဥရောပစားတော့ဆိုင်တဲ့ဆိုင်ဆိုင်လမ်းညွှန်စေခြင်းကြောင်းပြောပါလေရောသူ့ယောက်ျားအဖိုးကြီးကတော့ဒီလိုမေးတာမရင်ကြေးရရောက်မယ်ကောင်တာမှာဆင်းမေးကြစို့လို့သူ့မိမကိုပြောပြီးကာဝါရှိမာကိုဆက်သွားဖို့ပြောတယ်။သူကလည်းပြုံးပြုံးကြီးပဲ။သူတို့နှစ်ယောက်ကြည့်ရတာအမေရိကန်ရုပ်ရှင်တွေကတက်ကြီးစုံတယ်လို့ပဲ။ကာဝါရှိမာဟာခေါင်းကလေးငိမ့်ကငိမ့်ကနဲ့တောင်းပန်ပြီးစင်ကြံလန်းအတိုင်းဆက်လျှောက်လာတယ်။စင်ကြံလန်းအဆုံးကဓာတ်လီကားစီဥတီပြီးပေါ့။ခုနကတက်ကြီးအမေရိကန်စုံတွေကလည်းသူ့နောက်ကလိုက်လာကြတယ်။တူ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 ပြောရင်ဖြည်းဖြည်းလျှောက်လာကြတယ်။ဒီစုံတွေနဲ့ဓာတ်လေကအတူမစည်းကြဘူးသူတို့သူ့ကိုမှတ်မိသွားမှမလိုလားဘူးမလိုလားအတက်ပြဿနာတွေဘာမှမတွေ့ကြဘူးသူ့လက်ထဲစူးနဲ့ဓာတ်ကင်ပြီးရှောက်သွားနေရတာကိုလက်ပြမတန့်ကြဘူးဖြစ်လာတဲ့အတွက်တုံကနေရက်လိုက်ပြီးအိတ်ကက်ထဲကတခုခုရှာကျင်အောင်စောင်းနေလိုက်တယ်ကိုစုံတွေသူ့ကိုကြော်တက်သွားတယ်မင်္ဂလာညနေခင်းမှာလို့နှုတ်ဆက်ပြီးသူအခန်းဘက်မျက်နှာလှည့်လိုက်တယ်အမလေသူအခန်းတကားပွင့်လာပြီးဆနာဒါချီယာကီဟာဝစ်လစ်စလင်နဲ့အခန်းထဲကထွက်လာပါရောလားကာဝါရှိမာဟာတကူလုံးခဲသွားသလိုခံစားလိုက်ရတယ်ခုနေသူပြေးသွားရင်ဟိုစုံတွေလှည့်ကြည့်ကြမယ်လှည့်ကြည့်လိုက်ရင်ပေါင်မာပတ်တီးချမ်းတွေနဲ့သွေးအလိမ့်လိမ့်နဲ့ဂျပန်မာလေးတယောက်ကတရေကားတွေကလိုအဝတ်စားမပါဘဲထွက်လာတာကိုမြင်သွားကြလိမ့်မယ်သူအဲ့ဒီစုံတွေကိုလှည့်ကြည့်လိုက်တယ်။သူတို့ကဘာမှမသိပါဘူး။တလှုပ်လှုပ်နဲ့ဓာတ်လေကားပဲကြွေသွားကြတယ်။တက်ကြီးစုံတွေမြင်ကွင်းထဲကပျောက်သွားတာနဲ့ကာဝါရှိမာဟာကစုံဆိုင်ပြေးတယ်။နောက်ထပ်အခန်းတကားတွေပွင့်မလာပါစေနဲ့လို့အချင်းချင်းဆူကြောင်းရင်းကောင်မလေးစီတဟုန်ထိုးပြေးတယ်။ကောင်မလေးကတွေ့ဝေးနေရကလူတယောက်သူ့စီပြေးလာတာမြင်တော့သူလည်းလှည့်ပြေးဖို့လှုပ်တယ်။ဒါပေမဲ့နေရန်ဖက်ပြေးပြီးတော့နေရည်နဲ့တိုက်ပြီးလဲရောမလဲခင်ကာဝါရှိမာဟာသူ့ကိုပွေလိုက်နိုင်တယ်အမလေးရုံးလိုက်ကန်လိုက်တဲ့ဖြစ်ချင်း
အခန်းထဲပြန်သွင်းဖို့ကြိုးစားတော့ရုံးကန်နေလို့အတော်ခတ်နေတယ်။သူ့ကိုစူးနဲ့ဓာအိတ်ကင်ထားတဲ့ဘယ်လက်နဲ့ချုပ်ညာလက်ကအခန်းတော်ကို၌အတင်းယုံတော့သူ့ဘယ်ဘက်လက်ကလေးကပတိကကွာသူ့တွေတောက်တောက်ကြတော့ရတော့အခန်းတကားဖွင့်ကော်မတီကိုအခန်းထဲအတင်းသွင်းနားထဲမှာအခန်းတကားပိတ်တံတစ်ခုကကြားလိုက်တယ်။လက်ကလည်းနားလိုက်ကြ။နှလုံးကလည်းပေါက်ထမတက်အခုံမြန်တယောက်ယောက်များသူတို့ကိုတွေ့သွားပြီလားခုတော့ကလပ်ကိုဖုန်းဆက်လို့လည်းမရစူးတွေဓာတ်တွေလွှင့်ပြစ်လို့လည်းမရကော်မတီကတကားနာမှာထိုင်ချပြီးငြင်းနေတယ်အမလေးလေးနာလိုက်တာနော်နာလိုက်တာတမင်းမေးပြီးတဲ့အခါချီယာကီဟာပြစ်စက်ခတ်အခြေအနေကိုပြန်ရောက်လာခဲ့တယ်အာယုံ၅ပါးခံစားမှုတွေပြန်ဝင်လာခဲ့တယ်နာလိုက်တာမခံမရက်နိုင်အောင်ပါပဲမတက်ရက်လိုက်တော့သွေးတွေစီးကြလာတယ်သူဘက်မှာလဲငါ့ကိုအမြဲတမ်းစေးရုံလိုက်ပို့နေကြသူလေးခုလေးတင်ရှိသေးတယ်ပွေထားတဲ့သူ့လက်မောင်းတွေကအနှွေးတက်ကလေးတော့မပြေသေးဘူးအခုဘယ်ရောက်သွားတာလဲပါဇက်ထဲမှာစိတ်ထန်းထန်းဖြစ်နေတယ်အပေါ်တဖုံးမှာတခုခုကတ်နေတယ်ရှာနဲ့ထိုးထုတ်လိုက်တယ်လက်အေးပြန်းစလေခုနကသူ့လက်ကိုကိုက်လိုက်တာတတိယလာတယ်သူ့အတန်တိုးတိုးကိုပြန်ချားလာတယ်စိတ်မတူနဲ့ဒေါသမဖြစ်နဲ့အားလုံးโอเคတယ်เนาะဘာမှမဖြစ်ဘူးဘာမှကြောက်စရာမလိုဘူးမကြောက်နဲ့တော့သူ့လက်ကိုကိုက်ဆွဲပြစ်တာတော့သူဒီလိုပြောသေးတယ်เนาะရေချိုးကန်းနဲ့ထော့နှင်းထော့နှင်းနဲ့ပွားရှာတယ်သူမရှိဘူးသူဝိတ်ခဲ့တဲ့မိုးပြရောင်အပေါ်စားဝတ်စုံကိုခါကြည့်ရင်ရှင်ဘမလည်းဘမလည်းရင်လို့អော်မေးလိုက်တယ်သူခီးဆောင်အိတ်ကိုတွေ့တယ်နေရနာကတ်ထားလိုက်တယ်အခန်းကြီးကထွက်လာပြီးမှဘာမှမွေထားဘူးဆိုတာသတိရတယ်အခန်းတကားကအလိုလိုပြန်ပိတ်သွားပြီအထဲပြန်ဝင်လို့မရတော့ဘူးဆိုတာသိလိုက်ရချိန်မှာလူတယောက်သူ့စီပြေးလာတာသိလိုက်ရတယ်နေပါဦးအဲ့ဒါ तू ဟုတ်ရလားအဝတ်အစားလည်းမတူပါလားအဲ့ဒီလူကသူကိုအတင်းဖမ်းချုပ်ပြီးအခန်းထဲတွင်တယ်။လက်ကတန်ရမြင်းမှဒါသူပဲဆိုတာသိလိုက်တယ်။ကောင်းရှိမကအသက်ကိုအမောတကောရှူရင်းပြောလိုက်တယ်။ဒီမှာငါပြောတာနားထောင်စမ်းအခုဘာပြောနေတာလဲနားလည်လား။ချီယာကီခေါင်းငိမ့်ပြလိုက်တယ်။ဟင်းနားလည်လားပေါ့။သူတို့ကိုစေးယုံခေါ်သွားမှလေ။ဟုတ်တယ်မဟုတ်လား။အရင်ဆုံးမင်းအဝတ်တွေပြန်ဝတ်လိုက်အောင်နော်။ဝတ်လိုက်ပါကွာ။ကောရှိမဟာဒီဟိုတယ်ကနေအမြန်ဆုံးထွက်သွားကြလာပြီတယောက်ယောက်မြင်သွားရင်အခုသူ့လက်ထဲမှာဓာယောဆူယောရှိနေတယ်ခုဒီကောင်မလေးကိုစေးယုံခေါ်သွားမယ်သူ့ကလပ်အနေနဲ့လဲဘာမှပြဿနာရှိစရာမရှိဘူး6နာရီစာကြာတဲ့ငွေပေးလိုက်ရင်ပြည်တာပါပဲကဲအဝေးဝေးတော့နော်ခီးဆောင်အိတ်ထဲရှိသမျှအကုန်ပြစ်ထည့်ပြီးအခန်းထဲကထွက်ဖို့ပြင်တယ်အဲ့ကောင်တာရှိအိမ်မတရားနဲ့တွဲပြီးချက်ကောက်လို့ဖို့လဲဘာမှမဖြစ်ပါဘူးဘာမှမလုပ်ရသေးပဲကိုတက္ကစီတစ်စီးငါအနည်းဆုံးစီယုံကိုသွားပြီးရင်လက်တစ်ချစေးရမယ်ဒုစီယုံကိုသွားကြမယ်လေစီယုံကိုဘာမှမွေဖဲသွားလို့မရဘူးလေသိတယ်မဟုတ်လားအဟုတ်ပဲဟဲ့သူမှသူအစ်စ်ပေါ့နောက်ကနေအသာလေးချုပ်ထားပြီးဒေါသဖြစ်နေတာကြောက်နေတာကိုနားရတူတူလေးပြောတဲ့သူအမြဲတမ်းစေးယုံလိုက်ပို့တတ်တဲ့သူခုတော့လျှို့ဝှက်လွန်တဲ့ပုစံဆန်တဲ့သူကိုတွေ့ခဲ့ရပြီပေါ့ချီယာကီဟာပျော်လွန်းလို့ဘာလို့ရမှန်းမသိဖြစ်နေလဲအမအရင်ဆုံးရုံးကိုဖုံးဆက်လိုက်အောင်မယ်လေနော်ကောင်းရှိမရေချိုးကန်နဲ့သွားတန်ရှင်းရေးလုပ်နေချိန်မှာချီယာကီကဖုန်းသားကိုထော့နှင်းထော့နှင်းနဲ့သွားတယ်ဆွစ်မောင်းချတာကရေချိုးကန်ကျမ်းပြမှာကောင်းရှိမဟာကကြီးမှာဆွန်းနေတဲ့သွေးတွေကိုစေးကြောပြီးကကြီးကိုဓာတ်နဲ့ပြန်ခောက်ထက်ရေချိုးကန်းကိုတန့်ရှင်းမောင်းချတာကိုသူ့လက်ကန်အိတ်ထဲပြန်ထက်ရေချိုးကန်းတကားဖွင့်လိုက်တော့ဖုန်းပြောနေတဲ့ကြားရတယ်။ဟုတ်တယ်အခုနေမကောင်းဆော့ပြန်မလို့ဒီနေ့ရုံးလာနိုင်မှာမဟုတ်တော့ဘူး။ငွေကတော့၄နာရီစာပဲရှင်းပေးလိုက်မယ်။စိတ်မပူပါနဲ့။ခုစေးုံသွားလိုက်မယ်လေ။ကောင်းရှိမဟာလက်ဆက်လက်နဘာမှမကြောင်တန့်ရှင်းရေးလုပ်တယ်နေမကောင်းလို့စေယုံသွားရမယ်
嗯，好大不？得讲点啥没？都，阿多识得打多嘞。他们那边是的右边，是秋干那个出来嘞。现在个在土坑里个来了，把我啥话没把握，都太难了。他们那个吃了个上来点，起码个对面那这里个站里嘞，旁边不被挖了，起码也难了。搞什么？都是什么？都偷来点。累他嘞，专干保密那个，吃了嘴里说，帮我提，比如没在家开呢。都个，搞什么不空个，人呢阿表皮，没在家来点。都四个没八六的个，搞什么没拿拿嘛？但亚瑞个没提啊，可以塞皮，保密个，阿对钱会背来点。吃一些瑞没说到呢，谁用药人变吃了麻烦么好啦？高西马哥高年变来变，没得他也来的。都起早哎，罗哈，都哎那嘛，都马苏少个半夜打完啦。都过了，队里开大的了呗。他说，都马苏的地高马里拍来皮包。该看他勒克勒个呢，哎来，开家的苦啊，都过了，格拉西里罗提。变呢，我也要多嘞。都表情的露露撇来嘞，干嘛那个都进来的？干嘛那个都叫 baby， 而为啥问你嘞？给，库马罗，学习也那么需要不？表情是个来讲话要来嘞，那都个特别要了没？你看老大，那属于拍皮多哎，那都真熟了。阿骗来了不？都第二要个表嘛，真得嘞。苏念大哥，阿别也得了阿呗，可高高。托内，都来忙个，可转小女的干嘛来讲？偏偏来小女的，我苗带队包干的，来枪毙新郎的，来一下蓝宝小那边。西的面全靠阿罗呢，新闻打开的。下底乌鸦个伊隆罗，拉干那尼拉古让，高瓦西玛看那没多嘞。阿拉拉伊来达诺，格玛尼个，高英吉个天天塞比，都勒芒个天尼样苦他嘞。到土山呢格玛尼呗，使用大部给啥个，西山呢清水的路牛呢嘞。下个路东阿罗都年年里年下嘞。格玛尼个。这里家的人啊，都来过追他皮，爱看那来摇摇，来过飘皮，都么好的路，阿把话题单那样扯大嘞，怕被飘飘，爱来搞哪呗？你看着，都来过龙话么多全部，他为咩路面哪里么看全部？他讲爱看那摇摇，路被来压嘞，胡花鸡都过不路路开人说了，阿每个飘飘皮闹白，阿每个懒大人，都爱丢人么大了不？时间的多嘞，哼，那个学习呀、学习呀，干嘛不嘞？为啥现在上学的咯？搞什么哈？有撇步得他嘞？你们不个教皮，一看那个撇小多嘞，干嘛那个机密嘞？不空那龙龙不？都个啥子呀？必须个里亚里太大嘞，一个得拍，那个一个得拍，感应小女嘞，干嘛哩？得得哩的呀？你从使用也不看过毛病，但是他妈个悠悠给他说过使用过，身边拉的，被使用皮的，但是他妈女的了呗。哥们，你个搞完什么用不？你那阿皮阿真怕他嘞，怕只追你嘞，对没？搞完什么哈？其他个哥们，你这个得力压了嘞，苦了老你了。都过七年了，再年了，马后也加马后，看那你真是个彪刀吗？哭得嘿嘿耶，看那你得一一牛逼，彪个呢热夸过，那第二突然出门，哭一定对个那边，看那你跑跑卡他见他大门，这个嘛那个第六秒杀呗，哭了个那了，马苏哥马拍呀第五六了马天雷呢，他个得吃第二，阿亲友受伤也没嘞。taxi driver 个，那几万个的钱，都如果寄来人，也不看好了，把皮肉来都没来得。
driver အမေကိုကြာတော့ကော်မလေးကရဲသူ့ရဲတန်လေးကလည်းအလိုလျောက်ငွေထုတ်ဆက်ကအချက်ပြတယ်လို့ပဲပြီးတော့သူပြောတယ်ကျမမှာကိုဝင်ရှိနေလို့လေကော်ရှင်မှာခေါင်းတည်ရန်ရန်ဖြစ်သွားတယ်ဘယ်နဲ့ကိုဝင်တော့လူကြည့်တော့ထွာဆိုင်ကားကလေးနဲ့ကိုဝင်ရှိတဲ့ဟုတ်ဘူးလားလို့ပြောလိုက်တယ်ဘာမှပြန်ပြောမနေချင်တော့ပါဘူးကော်ရှင်မှာသူ့ဆွဆွဆွမျက်ဝန်းကိုကြည့်လိုက်တယ်ကြည့်ရမကလို့ဘာလို့လို့ကော်မလေးကတော့အရေးကိုမလုပ်ဘူးဒါပေမဲ့ပြောတော့ပြောတယ်ရှင်ကဒီမျက်မှန်နဲ့ကြည့်ကောင်းတယ်ကဲကွာမြင်မြန်ရောက်ပါတော့ရှင်မျက်လုံးတွေကမျက်မှန်တွေကကြည့်ရတာတိတ်မှိုက်တာပဲဟုတ်ပါတယ်ကွယ်ပြေးကြပါရဲ့သူဟာတို့အိမ်မက်ထဲကလူမော့မင်းသားလေးလူတရသခင်တချွေကလေးပေါ့ခုလိုအနီးကပ်ကြည့်လေပူချောလေးပဲသူ့ကိုပုံပြီးယုံလိုက်တင်တာသူကသူများတွေနဲ့မတူဘူးလေဘာမှလည်းသိမပြောဘူးတေချာတာကတော့သူလေပေါ်မဟုတ်ဘူးလူလိန်လူညာမဟုတ်ဘူးခုနကအပေါ်စားဝတ်စုံခုလေကုတ်နဲ့လုံးစွက်လက်ရှိနဲ့ချင်းပါနဲ့ပေါ်ပေါ်ပေပေတွေဝတ်ထားတာပဲညမှန်ကလည်းအပေါ်စားပဲဒါသူဟန်ဆောင်ထားတာအစမ်းပြလိန်ဖြော်ပြရေးမယ်ခေါ်လို့သူဆင်းရဲခြင်းအောင်စောင်းနေတာ၄နာရီစာပဲပတ်စံတောင်းတာကို၆နာရီစာအပြည့်ရှင်းပေးတယ်လက်ဖြားနေတော့ထိမသွားဘူးတခြားဧည့်သည်နဲ့တော့စီမျက်ရည်လို့ကြွာတာပဲမြင်းမြန်းမြင်းမြန်းကဲချွတ်တော့ခုပြပြပြဆမ်းပါအလားဟုတ်ပြီအဲ့လိုလုပ်ပြီးအေးသူကဒါမျိုးလုံးဝမရှိဒါကြောင့်လည်းခြောက်ကအရန်နာနေပေမဲ့သူဘောင်းမီဝတ်ပေးနေတော့စိတ်တွေအရန်လှုပ်ရှားတာပဲဒီဟိုတယ်ကိုဒီတညစာပဲသူယူထားတာသိသိသားတယ်သူကြည့်ရတာကြွတူဒါမှမဟုတ်ကိုဘေးဘက်ကဖြစ်မယ်တခြားဟိုတယ်တစ်ခုခုမှာအကောင်စားဆွစ်ကန်ကြီးနဲ့နေတာနေမှာလောင်းတောင်လောင်းလိုက်ချင်းသေးဟေးရှင်တကယ်နေတဲ့ဟိုတယ်ကပါတော့ကော်မန်ဒေးကပြုံးဆဆနဲ့မေးလိုက်တဲ့အခါကာဝါရှိမှာတောင့်ကနေတင်းကနေပြတ်သွားပြန်တယ်ဒီကြပါရယ်ကွယ်တတိကလေးရယ်ကြောက်ပါနဲ့ကွယ်ဒီကြပါပြီဒီကောင်မငါမှတ်စုတွေကိုဖတ်သွားပြီဖတ်ပြီးသွားပြီစေယုံရောက်ပြီပရင်ပေါက်အများစုကမှောင်လို့မဲလို့ပဲဒရိုက်ဘာကစေယုံဝင်ပေါက်မှာကားရက်ပေးတယ်လက်ချင်းတွဲပြီးစေယုံတွေဝင်သွားကြတဲ့သူတို့မျိုးကိုဒရိုက်ဘာငေးနေမိတယ်မာဒီမှာပဲစောင့်မယ်အထဲမဝင်ချင်ဘူးအမှန်ပြောရရင်စေယုံကကြောက်တယ်အရေးပေါ်ပြင်ပလူနာလက်ခံဌာနဆိုတဲ့ဆိုင်းဘုတ်အောက်မှာရက်ပြီးကာဝါရှိမာကချီယာကီကိုပြောနေတယ်ဆိုင်ဘုတ်ကမီးထိန်ထိန်လင်းလို့ဒီလိုလင်းထိန်နေတဲ့နေရာမျိုးမှာဆရာဝန်သူနာပြုတွေအများကြီးရှိမှသူနဲ့ကော်မလေးအတူတူရှိနေတာကိုဘလို့မှလက်ခံလို့မရဘူးလေ။ Okay လေ။ဘော့ငါဆေးရုံရောက်လာတိုင်းသူ့ကိုမတွေ့တော့တာဒါကြောင့်မို့ပေါ့။သူကဆေးရုံတွေကိုကြောက်တတ်တာကိုရှင်းလက်ကတရားမပြတော့ဘူးလား။ရတယ်ကိစ္စမရှိဘူး။ကော်ရှီမာကရှင်တပေါင်းတန်3ရွက်ထုတ်ပေးလိုက်တယ်။ချီယာကီကခေါင်းခါတယ်။ဟွန်းဟွန်းရှင်ကျမကိုလိုရာချက်ပို့ပေးခဲ့ပြီ။ချီယာကီကဆေးရုံထဲဝင်သွားရင်ဖြက်ခနဲတမင်လေပြန်လှည့်ကြည့်လိုက်တယ်။ရှင်ဒီမှာရှိနေမှာမဟုတ်လား။ဟွန်းရှိနေမယ်လေ။ဒီညကျမနဲ့အတူရှိမှာလား။အင်းဘောငါမင်းကိုထားမတော်ပါဘူး။ဟုတ်တယ်ထားမတော်ဘူး။နင့်ကိုခဏနေစူးနဲ့ထိုးမှာဒါမှကိစ္စပြီးမှာကဲမြ мян ဝင်စရာရှိတော့ဝင်လေတယောက်ယောက်တွေ့သွားမှဖြင့်ကိုချိုးနေရကြည့်ရဲ့သူနာပြုကကျမကြီးအမားခံကပ်ပြားရှိသလားတဲ့ချီယာကီခေါင်းခံပြလိုက်တယ်နာမည်လိပ်စာရင်မောင်းလိုင်စင်နံပါတ်တွေဖြည့်ရတယ်ဆရာဝန်နဲ့တွေ့တော့စပိတ်မှောက်လို့လို့ပြောလိုက်တယ်။ပေါင်ကတန်ရီကိုကြည့်ပြီးဆရာဝန်ကတခုကတော့အတော်လေးနဲ့လို့ချက်ရမယ်လို့ပြောတယ်။အင်ဂျီစားနဲ့ဖြစ်တယ်လို့ပတ်တီးစီးထားတာကိုဘာမှမပြောဘူး။အရင်အမားရဟောင်းတွေတွေ့ပေမဲ့လည်းပ
ဘာမှမမေ့ဘူးအနာပတ်ချာလေးကိုထုံစေးသုံးချက်ထိုးပြီးကြံတဲ့အနာတွေကိုစေးကျော်တန်းစင်စေးထက်ပတ္တီစီတက်တုတ်ရိုက်နေတယ်သူကြည့်ရတာအမြန်ပြီးကျင်ပုံပဲဆရာဝန်နဲ့ပြဖို့စောင့်နေတဲ့လူနာ၁၀ယောက်လောက်ရှိတယ်ရှိသားညအိတ်ဝေယုံပပဝစ်ပြီးဝီချဲပေါ်ထိုင်နေတဲ့ကတုံးကမျက်လုံးတစ်ဖက်ပိတ်ပြီးဗဇက်ဟောင်းလုံးဟာလို့ကောင်လေးနှစ်ယောက်တစ်ဖက်တစ်ချက်စီတွဲထားရတဲ့မိမကြီးကခြေမနဲ့ခြေစစ်တွေဖူးဖူးရောင်လို့ချွေးနဲ့ထောင်းထောင်းထနေတဲ့စောင့်လို့ရဲ့အလုသမားဝတ်စုံနဲ့လူ၄ယောက်ကခေါင်းငုံပြီးတွတ်ထိုးနေကြလက်ကပေချောကြီးတွေထောင်းထနေတဲ့အဖိုးကြီးကသတင်းစာဖတ်ကလေးချီထားတဲ့လူရဲ့ဘေးကမိမကမျက်လုံးကိုလက်ကင်ပွားနဲ့အုပ်လို့ထုံစည်းကချက်ချင်းအစွမ်းပြတယ်အသားကိုအနဲ့ထိုးတော့မနာတလောက်ပဲဒါပေမဲ့နှကန်းနဲ့နှကောင်းမှာချွေးစာလေးတွေတီးလာတယ်မျက်လုံးထဲမှာသူ့ကိုပဲမြင်နေတယ်မျက်မှန်အောက်ကမျက်လုံးတွေကိုပေါ့ကျမလိန်ဆက်ဆန်လို့ရလားရှင်စမ်းသက်ခန်းထဲကထွက်တော့ဆရာဝန်ကိုသူမေးလိုက်တယ်ဆရာဝန်ကလူနာမှတ်တမ်းအရေးမပြတ်ပဲအနာရီပတ်တီးမကွာအောင်တော့ဂူဆိုက်အလိုပြောတယ်အေးချက်ကပတ်ဆက်လာတဲ့အတွက်ကာဝါရှိမဟာလမ်းတစ်ဖက်ချမ်းကဖက်ကားဆောင်တဲ့မိုးလုံလေးလုံးနေရာလေးတွေသွားထိုင်နေရတယ်။အကြီးနဲ့အိတ်ကိုင်းပြီးည7နာရီလောက်ဆေးရုံအရေးပေါ်ခန်းရှိရက်ဆောင်နေရတာဟာငရဲလိုပဲ။တကယ်လို့ရဲရောက်လာပြီးစစ်လန်းဆေးလန်းလို့ရင်တအိတ်ကလိန်ကစားစရာပစ္စည်းမျိုးစုံနောက်တအိတ်ကဆူးရှည်ကြီးနဲ့တမြောင်ကြီးဒါဆိုကွာရင်ဖက်ကားမှတ်တိုင်မှာဆိုအိတ်တွေနဲ့ထိုင်နေတာဟာဘာမှမတင်ကားစရာမရှိဘူး။ဆေးရုံအပေါ်ဝါကိုလည်းလှမ်းမြင်ရတယ်ပစကားရောက်လာတော့လေကိုဆောင်နေကမလာသေးလို့ဆက်ထိုင်နေတယ်ပေါ့ချင်းပါလုံးစွလက်ရှိပါကုတ်အင်းကြီးပါနဲ့ဆောင်းထွင်းအလေကောင်ညာကြီးတကောင်ခုလိုထိုင်နေရတာဒုက္ခရောက်လိုက်တာဒန်ယာကသွေးတော်တိတ်သွားပြီးလက်အိတ်ချွတ်ပြီးဒန်ယာကပတိကိုခွာလိုက်တယ်ခုကလေးဘွားတော်ကလို့နှစ်ကိုခွဲပြီးနာရာနဲ့အေးရာကိုတိုက်ဖြတ်လို့မရတော့ဘူးလားမသိကမာလေးမရှိတော့စဉ်းစားရမှာတွေအများကြီးရှိပေမဲ့ခုလိုအခြေအနေမျိုးနဲ့ဘာမှတိတ်မစဉ်းစားနိုင်ပါဘူး။ခုလိုညမျိုးပေါ့။သူဆွဲမှန်တကားကိုတွန်းဖွင့်ပြီးအိမ်ထဲကပြေးထွက်လာခဲ့တာ။အဲ့ဒီညကလည်းဘယ်ဘက်လက်ဖွားကအခုလိုပဲအယံနာနေတယ်။အမေကစက်ယုံသုံးအမိုးနီးယားမှုန်တွေလောင်းချလိုက်တာလေ။ပိုးသက်ဆေးဖြစ်ရေစေစားလောက်ရောပြီးသုံးရတဲ့ဒီပစ္စည်းကိုလက်ပေါ်လောင်းတော့လက်ဖွားအပူလောင်းတာပေါ့လက်ကိုစေးနေတော့အမေကတွန့်လွတ်လို့အိမ်ထဲကထွက်ပြေးလာရတယ်။ဟဲ့ကောင်နင်ဘက်တော့မှအိမ်ပြန်မလာနဲ့တဲ့အိမ်တကားကိုတော့ခတ်လိုက်တယ်။မှန်တကားမှာရင်းနေရတဲ့သူ့အိတ်ကရှည်ရင်ဆွဲချက်ပူချီးပြီးဘလူးတစ်ပတ်လိုကြောက်စရာကြီး။နာကလည်းနာအေးကလည်းအေးနဲ့သတိမေ့သွားမတက်ပဲ။အဲ့ဒီတုန်းကသူနှစ်ကိုခွဲနီးကိုတုံးခဲ့တာစဉ်းစားစမ်းယူမတက်ဖြစ်နေတဲ့စိတ်စောက်တရားမရဖြစ်နေတဲ့အခြေအနေကြစုံတရားဟာဒီရေတက်လာသလိုဝုန်းခွင်းနဲ့တက်ခဏနေတော့ခန္ဓာကိုယ်တွေကရှဲကနေခွာသွားပြီးကိစ္စမြောက်သွားတာပဲခုဒီမှာရှိနေတာငါမဟုတ်ဘူးနားနေတာငါမဟုတ်ဘူးအေးခဲစိတ်ကျင်းနေတာငါမဟုတ်ဘူးအဲ့လိုသဘောမျိုးပဲဒါပေမဲ့အခုအလုံးမဖြစ်ဘူးထန်ကရန်ကြောင့်စကားလုံးတွေကိုမယွတ်နိုင်လို့များလားဒါမှမဟုတ်စကားလုံးတွေဟာခံစားချက်တွေနဲ့အတူပျောက်ပြတ်သွားခဲ့တယ်လားနောက်ပိုင်းလဲသူဒီနည်းကိုသုံးပြစ်ပါသေးတယ်ဟိုဖော်ချွတ်မယ်ကြီးနဲ့အတူတူနေတော့ကပေါ့မျက်လုံးကိုကစားရသေးတယ်ထင်တယ်အခုဘလို့မှအာရုံမစိုက်နိုင်တော့အလုပ်မဖြစ်တာလားမသိတော့ပါဘူးအားလုံးအငွေ့ပြန်ပျောက်ကွယ်မှတ်တိုင်နဲ့မီတာ200လောက်ကွာမှာတယ်လီဖုန်းယုံလေးရှိတယ်အဲ့ဒီဖုန်းယုံနဲ့ဝင်နေရင်အတော်နှွေးမှာယူကုစီဖုန်းခေါ်လို့တော့ရတယ်ခုကိစ္စမှာယူကုရဲ့တာယာညှင်းပြောင်းအတန်လေးနဲ့အချင်ညာတွေရခဲ့ရင်ဘလောက်ကောင်းမလဲအခုသူကိုမဆူတွေဖတ်လိုက်ပြီလေကိုသူ့ကိုတက်ပြက်မှရမှာပေါ့မဟုတ်ဘူးလားတခြားရောကိုဘာလုပ်နိုင်မှာလဲနေပါဦးသူကအခုပြန်มาလဲအရေးပေါ်ခန်းထဲမှာကိုကအပြင်မှာရက်ဆောင်နေတာဆရာဝန်တို့သူနာပြုတွေကိုသူတခုခုပြောမယ်ထင်လားအဲ့လိုတော့မထင်ပါဘူးဘာလို့လဲအဲ့လိုလုပ်ချင်စိတ်ရှိရင်ဟိုတယ်အိတ်ခဲမာတွေကအော်မားပေါ့
ုံချိုကြီးအဆောင်တွေအများကြီးပေါ့ဟုတ်တာပဲဒါပေမဲ့ तू မှတ်စုကိုဖတ်ပြီးသွားရင်ဘာလို့ထွက်မပြေးရလဲဒါကိုမသိတာ तू ကကိုလိုဂိုင်းဝင်မဲ့အကျိုးသင့်အကြောင်းသင့်စဉ်းစားနိုင်တဲ့လူမျိုးမဟုတ်ဘူးကိုလိုဂိုင်းဝင်ဟုတ်လား तू ငငယ်ကတခုခုဖြစ်ဖူးရဲ့လို့ထင်တယ်ဘလို့မျိုးလဲမသိဘူးသိလည်းမသိချင်ပါဘူးဒါပေမဲ့ तू တခုခုကိုအရင်ကြောက်နေတာတော့သိတယ်ဒါဆိုခုဘာလို့မရောလောက်ကြာရဲ့ဟောသူထွက်လာပြီကောင်းနေတဲ့ချောကိုအားပြုလျှောက်လာရင်တောကြည့်တောင်ကြည့်ကြည့်နေတယ်သူကောင်မလေးစီလျှောက်သွားလိုက်တယ်ဘလို့ပဲဖြစ်ဖြစ်တေးကြတာတစ်ခုကတော့ဒီကောင်မလေးကိုငါဟိုတယ်ကိုခေါ်သွားလို့လုံးဝမဖြစ်ဘူးကြည်စမ်းဟိုမှာသူတကယ်စောင့်နေတယ်မလေးကြည်စမ်းမအောင်အေးကြီးနှလုံးနဲ့နာမှုလိုက်တိုင်းအငွေတထောင်းထောင်းနဲ့သူကြည့်ရတာရှေးခေတ်မိသားခေါင်းတွေကြီးကြာနေတာပဲအိတ်ကြီးတွေနဲ့အဖွားအိုကြီးကြာနေတာပဲတနာပါတယ်သူ့ဘေးလက်ကနားနေရှာမှာပြေးလာနေတာကြည်စမ်းမအောင်ချစ်စရာကောင်းလိုက်တာသူ့လက်မောင်းကိုခိုတွဲခြင်းစိတ်ကတထောင်းထောင်းထလာတယ်တစ်စက္ကန့်တောင်မဆောင်ချင်တော့ဘူးချီယာကီဟာထုံးနေတဲ့ညာခြေတော်ကလေးတရွတ်ဆွဲပြီးကာဝါရှိမစီရှောက်နေတော့တယ်